စောကြီးတွေဟာသူတို့ရဲ့တကိုးစွမ်းအားတွေကိုရရှိပြီးတဲ့နောက်မှာတော့လူပေါင်းလောကကိုစွန့်ခွာပြီးဟီမဝန္တာတောနက်ကြီးထဲမှာပဲအခြေချနေထိုင်ကြပါတယ်။အဲ့ဒီနေရာမှာပဲဒီဒန္တာကြီးရဲ့အဆန်းကျယ်ဆုံးအစိပ်ပိုင်းတွေကစတင်လာပါတော့တယ်။တောနက်ကြီးရဲ့အလယ်မှာနရီဖိုပင်လို့ခေါ်တဲ့အလွန်ထူးဆန်းတဲ့တစ်ပင်တစ်မျိုးပေါက်ရောက်လာပါတယ်။ကဘာပေါ်ကတခြားတစ်သီးတွေနဲ့မတူပဲဒီအပင်ရဲ့အသီးတွေဟာအသက်16နှစ်ရွယ်အလွန်လှပတဲ့မိန်းကလေးငယ်လေးတွေရဲ့ပုံသဏ္ဍာန်အတိုင်းသီးပွင့်လာကြတာပါအပင်ရဲ့တစ်ကိုင်းတွေပေါ်မှာတွဲလွဲခိုနေစမှာတော့သူတို့ဟာမျက်စိမိတ်ပြီးနှစ်ချိုက်အင်မော်ချာနေတယ်လို့မျိုးတိတ်ဆိတ်ငြိမ်သက်နေကြပါတယ်ဒီနေရာမှာပဲဇော်ကြီးရဲ့မော်အသက်တွေကအစွမ်းပြလာပါပြီဇော်ကြီးဟာသူ့ရဲ့တကိုးရှိတဲ့တောင်ဝေးနဲ့တို့ထိလိုက်တာဒါမှမဟုတ်အစွမ်းထက်တဲ့မန်တန်တွေနဲ့မှုတ်လိုက်တဲ့အခါမှာတော့ဒီနရီလောတစ်တီးလေးတွေဟာအသက်ဝင်လာကြပါတယ်သူတို့ဟာအပင်ပေါ်ကနေဆင်းလာကြပြီးဇိုဂျီယာနဲ့သူတို့နဲ့အတူပျော်ရွှင်မြူးထူးစွာတချင်းဆိုကခုံရဲ့အချင်းတွေကိုကုံလွန်စေပါတယ်အခုလိုနရီလောလေးတွေကိုဖမ်းယူကစားတဲ့အဖြစ်ပဲဟာဒီနေ့ခေတ်မြမရိုးရာဇတ်သပင်တွေမှာမြင်တွေ့နေရတဲ့နာမည်ကျော်ဇော်ဂျီကကွက်ရဲ့အခြေခံမူလပဲဖြစ်ပါတယ်ဒါပေမဲ့နရီလောတီလေးတွေကိုမမောကြတာဇော်ဂျီတွေမဟုတ်ပါဘူးသူတို့မှာပြန်ပက်တွေရှိပါသေးတယ်အဲ့ဒါကတော့ခန္ဓဘနတ်တပင်မှာကော့ပြအသုံးတော်ခံရတဲ့နတ်များပဲဖြစ်ပါတယ်ဒီနတ်ဝိညာဉ်တွေဟာလည်းနရီလောလေးတွေရဲ့အလှတရားကိုအလွန်အမြင့်တက်မကြတာကြောင့်တောနက်ကြီးတွေထဲမှာသူတို့ရဲ့ကိုယ်ပိုင်တကူစွမ်းအားတွေကိုအသုံးချပြီးလူရက်ကြဟင်ထူးခြားဆန်းပြတဲ့တိုက်ပွဲပြီးဖြစ်ပွားလိမ့်ရှိပါတယ်သို့တော်လည်းဒီမော်ဆန်တဲ့အချစ်ဇလန်မှာတော့ဝါနေစရာကောင်းတဲ့ဏီကုန်းတစ်ခုရှိနေပါတယ်နရီလောတီလေးတွေရဲ့ဘဝဟာအလွန်တိုးတောင်းလွန်လာပါတယ်သူတို့ဟာအပင်ကနေကြွေကြနေအသက်သွင်းခြင်းခံရပြီးတာနဲ့ခုနှစ်ရက်တိတိတာအသက်ရှင်နိုင်ကြပါတယ်ပျော်ရွှင်စွာကခုန်ရေမောခဲ့ကြတဲ့တပတ်တာကုံဆုံးသွားတဲ့အခါမှာတော့သူတို့ဟာတဖြည်းဖြည်းညှိုးနွမ်းချောက်ကပ်သွားပြီးဘာမှမဟုတ်တဲ့တိတိချောက်လေးတွေအဖြစ်ကိုပြောင်းလဲသွားကြပါတယ်အဲ့ဒီအခါမှာတော့ဇော်ကြီးဟာတယောက်တည်းပြန်လဲကြံရိတ်ခဲ့ပြီးတိတ်ဆိတ်တဲ့တောနယ်ကြီးတွေထဲမှာလှဲလေရင်နရီဖိုပင်တွေနောက်တစ်ချိန်ပြန်လဲတီးပွင့်မဲ့ရာသီကိုတန်တာစွာစောင့်ဆိုင်နေရပါတော့တယ်ဇော်ကြီးဟာတကယ်ပဲရှိခဲ့တဲ့တမိုင်းဝင်ပုဂ္ဂိုလ်တူလားဒါမှမဟုတ်တေရှင်တရားကိုအနိုင်ယူခြင်းနဲ့လူသားတွေရဲ့သာရဆန္ဒကိုထင်ဟပ်နေတဲ့ပြယူတစ်ခုလားဖြစ်နေတာကတော့သူဟာနှစ်ခုလုံးပါပဲသူဟာဖုံးကွယ်ထားတဲ့အမှန်တရားတွေကိုမနာမနေရှာဖွေသူတူဖြစ်တည်ရှိနေသလိုဒန္နာရီတွေရဲ့အရေးဖုံးနေတဲ့တောနက်ကြီးတွေထဲမှာဘယ်တော့မှမဖြစ်နိုင်တဲ့သာဝရရှင်တန်ချင်းအိမ်မက်ကိုသာဝရလိုက်လံရှာဖွေနေသူတူဖြစ်အစဉ်အမြဲသင်္ကေတပြုနေစေဖြစ်ပါတယ်ကောင်းငင်ပြန်လွာတကယ်ခိုးပွား၍ဒန္တာရီထဲကအရှင်သခင်ဖြစ်လာခဲ့ဟိဘဝန္တာတောနဲ့ဖြာဝဲနရီဖိုးပင်တီးပွင့်အသွင်မှာပြိုမြင့်နုနဲ့မိမငယ်ဖို့မြူခိုးဝေမိုင်းတော်တောင်လိုင်းဝဲတမိုင်းနဲ့ဒန္နာရီစုံစည်းရာစီကနီလွင်သောဝတ်ယုံရှောင်းထုံးတဲ့ပုံပြင်တောင်ဝေးကင်ဆွဲဇော်ကြီးရဲ့လို့ထင်ရှားမြင်လူလည်းမဟုတ်နတ်လည်းမဟုတ်လောကီအစင်စင်ကြင်ကြံအားထုတ်လျက်အချိန်ကိုအန်တုမသေးသေးကိုရှာဖွေခဲ့ဖလားဆေးမြစ်အစီအနှစ်နဲ့အင်းကွက်မန်တန်ရှုပ်ဝက်ဖန်တီတန်ကိုပြော့စေကိုခန္ဓာတီဆောက်ပြဓာကိုတတ်ရှင်ပြန်လက်တော်